ပြည့်ဖို့လဲကောင်းပါတယ်ကိုတကယ်ချက်တဲ့ချက်သူနဲ့ဝါသနာတူနောက်နှစ်ဖက်မိဘជីជីပြူပြူနဲ့အခုလိုစေစားចောင်းလန်းနေဒီကနေတဆင်မင်္ဂလာအခမ်းပွဲကြီးတွေလာကြအောင်မယ်ဆိုတော့ជីနုဇာဝန်တာဇာပါအဲ့ဒီလိုပဲကျွန်တော်တို့ជីနုရသလိုကာယကရှင်စိတ်ထဲမှာဆိုရင်ဘယ်လောက်တောင်ပီတိပျော်မြူးနေကြမလဲဆိုတာမှန်းလို့ရပါတယ်အဲ့တော့အဲ့ဒီအပျော်တွေကိုတသက်လုံးရင်ဝယ်ပိုက်ပြီးတော့ပြောပြ